ยอมแล้วไม่ดูยินน้องอ่ะรอบรวมเลยปู่พี่ก็จีบเยอะแต่จีบเยอะแต่ไม่ได้ดิโลดิโลดิโลส่วนกูจะยกเชียงมาตัวจีบเยอะแต่เนี่ยตัวจีบอะไรเนี่ยรอกูจีบเยอะแต่การที่ส่วนน้องมาดีเนี่ยดิโลดิโลส่วนน้องจำเป็นไปเลยเหรอไอ้ตัวอ่ะรอดีได้ไหมยายไล่ด่าส่วนน้องมาทำไม่รู้เหรออ่ะไม่รู้เปล่าไม่ใช่ไม่รู้เปล่าเหรอเหรอเหรอแต่มีจ้างแต่หนึ่งรู้ป่ะเหรอเหรอไอ้อะไรมาเนี่ยไม่ได้พี่ยังสุดเยอะแต่ป่ะไม่
ါ့အဲ့ဒါတော့ရှိတာပေါ့ဟုတ်တချင်းပိုင်းဟိုအခုကတော့တမီးကပညာရေးဘက်ကိုလုပ်နေတာဆိုတော့လေဟိုတချင်းပိုင်းကတော့တမီးမမနဲ့ဟိုလုံးမလဲအမတ်တရားလေးတခုနောက်ပိုင်းနေကြရင်တော့ရှိလာရင်တော့ဆိုပြမှာပါဟုတ်ဟုတ်အဲ့ဒါကမမရဲ့ fan တွေပါမမရဲ့ fan တွေကတမီးတို့အတွက်ကတမီးတို့မိသားစုအတွက်လည်းမိသားစုလိုပါပဲအခုလည်းမမ fan တွေရှိရဲဟိုသူတို့ကလည်းတမီးတို့ပေါ်ကိုအရန်ဟိုမမပေါ်ကိုလည်းရမ်းချစ်တယ်တမီးတို့မိသားစုပေါ်ကိုလည်းမိသားစုလိုပဲဆက်ဆံတယ်သမီးတို့ကလည်းမိသားစုလိုဆက်ဆံတော့ဒါ fan ဆိုတာထက်ပရိသတ်ဆိုတာတမီးသားစုလိုဖြစ်နေတာပါဟုတ်ကဲ့မတူရှင်ဟုတ်ပါတယ်ဟုတ်ပါတယ်ဟုတ်ပါတယ်မမကတော့ငိုတဲ့ဝါအရင်အေးတယ်စကားရပါတယ်တိတ်ပြီးတော့အိမ်မှာဆိုရင် तू သူရှိနေပြီဆိုတော့ तू ကသူအေးအေးဆင်းနေတာအာတအားကြလို့မဟုတ်ဘူးအိမ်မှာဆိုရင်ရှိနေပြီဆိုတက်တခန်းဝင်တခန်းထွက်အကုန်လုံးလိုက်စကားပြောတယ်အဲ့လိုမျိုးကွာဟုတ်ဟုတ်ဟုတ်တယ်ဒါပေမဲ့ तू ကဝါသနာရမ်းပါလားตัววาสนาโหอ่ะโหไอ้งงๆแท้อ่ะตัววาสนาป่ะจ้องกะปวยไปเลยสุดแล้วตัวไถ่ซ้องอ่ะเว้ยตัวลงอ่ะคัตติเอ๊ะๆเลยในเนี่ยตัวกล้องชิยัดปุ๋ยส่วนลงอ่ะโหลงอ่ะตูลงตัดเลยตะเมียจ้ะတော့ดีไดน่ะเปียวๆชื่อนี่นะกล้องชิยัดปุ๋ยส่วนเตยว่ะอ๋ออะไรเปียวอ่ะแล้วก็โหดๆโหดๆอ่าด่าก็แกนเนี่ยใส่มาป่ะเลยมะม่า조사ให้ยังมาป่ะฮะผิดไปဟုတ်တယ်ဒါပေမဲ့အကူကပို့ပြီးတော့မမထပ်ပို့တီးတယ်ပို့အေးတယ်အဲ့လိုဆိုတော့ဘာလို့ခမ်းလဲမီမီဒီယာတွေမှာကြာကြာတိတ်ပွားမှဖြစ်ဘူးအိမ်မှာကတော့မောင်နှမ၃ယောက်လုံးကရင်းရင်းနှီးနှီးပဲဟုတ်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 တယ်ဟုတ်တယ်ဟုတ်တယ်ဟာတအပြန်စတာဟုတ်အားကြောင့်မလဲတူတယ်ဟုတ်တီးခံတတ်တာပေါ့လေတီးခံပြီးတော့ဟိုစိတ်ရှည်တာဟုတ်မရှိဘူးအဲရပြတဲ့ဆိုတာသူကမမတစ်ခါကြာရင်ငယ်လေးဒါကလေးဒါလို့ဆိုရင်အဲမလို့ရှင်ဘူးမလို့ရှင်ဘူးဆိုပြန်ပြီးတော့အဲဟိုကဖြစ်တယ်ဒီကဖြစ်တယ်ပြန်ပြောအဲကြိုက်သူကဘာမှမပြောဘူးအဲ့လိုသူကရံပြစ်ပါဆိုတာတော့မှပဲသူကတိတ်ပြီးတော့ရံပြစ်တဲ့အတိုင်းမဟုတ်ဘူးအဲ့လိုဟိုကိုဝက်တယောက်တည်းဝိုင်းပြောနေတာအဲ၃နှစ်กว่าတယ်မှနောက်ပြီးတော့မမနဲ့ကဟိုညီမဆိုတာထက်အဲသူကအရန်ဆောက်ရှောက်တဲ့တိုက်မျိုးဆိုတော့အမေလိုဖြစ်နေတာဟုတ်အားကြတာပေါ့မမကသူကအရန်ဟို तू ကအရန်လဲတီးခံတက်တယ်အဲသူကအရန်လဲ तू ကသူများအပေါ်ကိုဘယ်လိုခေါမလဲအရန်ကြီးဘယ်လိုမလဲပြန်ပြီးရန်တွေးမယ်ဆိုတော့စိတ်မရှိဘူးအဲ तू ဟာ तू ကောင်းကောင်းမမှန်ကန်ကန်နဲ့ပေါ့နော်ဟိုဘယ်လိုခေါမလဲဖြည်းဖြည်းစီစူးစမ်းသွားတယ်အဲ့ဒါကိုရန်သဘောကျတယ်အဲ့ဒါကိုရန်အားကျတယ်